ညစီမတီဗီကိုကြည့်ရှုနေကြတဲ့ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့မြန်မာလူမျိုးတွေမှာဝက်စားဆင်မှုနဲ့ပတ်သက်ပြီးတော့သက္ကပုံဆိုရုပ်တစ်ခုရှိပါတယ်အဲ့ဒါကတော့တောင်းမအကွက်လူမအဝတ်ဆိုတဲ့သက္ကပုံပဲဖြစ်ပါတယ်ပြီးတော့လူတယောက်ရဲ့ဘဝမှာစားဝတ်နေရေးဆိုတဲ့အတိုင်းဝက်စားဆင်မှုကအရန်ကိုအရေးပါလာပါတယ်အခုဆိုလို့ရှိရင်လေဒီကဘာကြီးကရွာတရာဖြစ်လာပြီဆိုတဲ့အတိုင်းနိုင်ငံတကာရဲ့ဝက်စားဆင်မှုတွေကရောရှက်နေပါတယ်အဲ့လိုပဲကျွန်တော်တို့မြန်မာနိုင်ငံမှာလည်းဝက်စားဆင်မှုတွေကရောရှက်နေပါတယ်ဒါကြောင့်ကျွန်တော်တို့မြန်မာနိုင်ငံရဲ့ဝက်စားဆင်မှုကိုဒီနိုင်ငံတကာကိုချပြတဲ့အခါမှာ fashion designer တွေရဲ့အခန်းကဏ္ဍကအရန်ကိုအရေးပါလာပါတယ်။ဒီနှစ်ထဲမှာဆိုလို့ရှိရင်လေဒီကျွန်တော်တို့မြန်မာနိုင်ငံရဲ့ဝက်စားဆင်မှုကိုနိုင်ငံတကာကိုဒီချပြနိုင်ခဲ့တဲ့ fashion designer များစွာပေါ်ထွက်လာပါတယ်။အဲ့ဒီထဲမှာဒီ Indonesia နိုင်ငံရဲ့ Fashion Week program ကနေပြီးတော့မြန်မာနိုင်ငံက fashion designer တယောက်ကိုဖိတ်ခေါ်ခြင်းခံရတာဟာအရန်ကိုဂုဏ်ယူစရာကောင်းလာပါတယ်သူကတော့ဒီ fashion designer လောကမှာဆယ်စုနှစ်တစ်စုကျော်ရပ်တည်ခဲ့ပြီးတော့နိုင်ငံတကာပြပွဲပြိုင်ပွဲတွေမှာတွားရောက်ပြတာခဲ့တဲ့ designer မင်းမြတ်ဝါဆို happy heart ပဲဖြစ်ပါတယ်အခုဆိုလို့ရှိရင်ကျွန်တော်ကဒီ designer မင်းမြတ်ဝါဆို happy heart နဲ့တွေ့ဆုံပြီးတော့ဒီ indonesia နိုင်ငံမှာတွားရောက်ပြတာခဲ့တဲ့ fashion week program အကြောင်းရယ်ပြီးတော့ဒီသူ designer လောကမှာလှုပ်ရှားဖြစ်နေတဲ့အကြောင်းတွေကိုတွေ့ဆုံမင်းမြတ်သွားမှာဖြစ်ပါတယ်ဟုတ်ကဲ့အမမင်းမြတ်ဝါဆိုမင်္ဂလာပါခင်ဗျ။ဟုတ်မင်္ဂလာပါမောင်မေဟုတ်ကဲ့ပါအမဒီပထမဦးဆုံးအနေနဲ့ဆိုလို့ရှိရင်အမအနေနဲ့ဒီ Indonesia နိုင်ငံရဲ့ Fashion Week Program ကနေပြီးတော့အမဖိတ်ခေါ်ခြင်းခံရတယ်ပေါ့နော်။ဒီဇိုင်နာတွေအများကြီးတင်းမှာမှာအမကဘာကြောင့်ဖိတ်ခေါ်ခြင်းခံရတယ်လို့ထင်ပါတယ်ဗျ။ဟုတ်ကဲ့ဟာ Indonesia Fashion Week ရဲ့ President ပေါ့နော် Pobita Sunu ကဖိတ်တယ်ပေါ့လှမ်းဖိတ်တဲ့ချိန်တန်မတ်ကြီးဒီဒေါ်စပေဝင်းပေါ့နော်ဒီသူတို့ကလည်းလှမ်းပြီးတော့အမကိုလှမ်းပြီးတော့ဖိတ်တယ်ပေါ့အာဆိုတော့မနှစ်ကအမ2016ဒီ Hong Kong Fashion Week ပေါ့နော်အဲ့တော့အမသွားပြီးတော့ပြပစ်တယ်အဲ့ဒီမြန်မာဝတ်စုံလေးလေးပြတာကိုသူတို့ဘက်ကအရင်သဘောကြတယ်အဲ့တွဲချောင်းသူတို့ဘက်ကလည်းဒီ Indo ဘက်ကလည်းပေါ့နော်ဒီလိုပုံစံလေးတွေပြပြီးမှဆိုပြီးတော့အဲ့လိုတောင်းဆိုရဲပေါ့နော်အဲ့ဒါနဲ့အဲ့ဒီစပေဝင်းကနေပြီးတော့မှအမကိုဖိတ်တယ်ပေါ့ဖိတ်တော့အမဘက်ကကြည့်လိုက်တော့အချိန်ကအော်လေအော်တိုဗာလောက်ကဆိုတော့အချိန်ရတယ်အချိန်ရတယ်ဆိုတဲ့အတွက်ကြောင့်ဒီနှစ်တော့တော့ပြမယ်ဆိုပြီးလုပ်ထားတယ်မနှစ်ကတော့အေးဟောင်ကောင်ရဲ့ရှိုးဝေးနဲ့သူတို့နှစ်ရလေးတစ်ချိန်လေးလို့ပဲပြောတယ်အဲဒါကြောင့်ဒီနှစ်ကျတော့သူတို့ဘက်ကကန်လန်းတော့အမတော့ပြပစ်တယ်ပေါ့နော်ဟုတ်ဟုတ်ကဲ့ဒီ Indonesia နိုင်ငံရဲ့ Fashion Week Program အတွက်ပေါ့နော်အမအနေနဲ့ဒီကြိုတင်ပြင်ဆင်သွားတဲ့အရာလေးတွေဒီကြိုတင်ပြင်ဆင်သွားတဲ့ဝတ်စုံလေးအကြောင်းလည်းပြပြပေးပါဦးခင်ဗျာဟုတ်တေချာဆုံးဖြတ်ချက်ချလိုက်တဲ့အချိန်ဆိုတော့မောင်လေးဟွာပေါ့နိုဗ ెంబ ာလလောက်ကနေပြီးတော့အမစီစဉ်ချိန်ရခဲ့ပါတယ်မောင်လေးဟုတ်အမအဲ့အချိန်မှာဆက်စချင်းပြမယ်ဆိုအမထုံးစံတိုင်းဒီမြန်မာဝတ်စုံပဲပြချင်တယ်မြန်မာဝတ်စုံပဲပြအမယ်ဆိုတဲ့အတွက်အမလုံးဝမေဟာပေါ့ဒီဇိုင်းလေးတွေအရင်စဉ်းစားတယ်စဉ်းစားတော့ဟိုမနှစ်ကမှရွှေကြည်ထိုးတွေပြရတယ်ဆိုတော့ဒီနှစ်တော့ရွှေကြည်ထိုးအစားတစ်ခုခုပေါ့နော်နောက်ထပ်တစ်ခုစဉ်းစားလိုက်တယ်အဲ့တော့ handmade ဒီဇိုင်းလေးတွေလည်းပြချင်တယ်ဆိုတော့အမပကြီးဆွေးမယ်ပေါ့ပကြီးဆဲဆွေးမယ်ဆိုတော့အမအကြီးကပကြီးဆရာမှာပကြီးပေါ့နော်မန်နေဂျာဝင်လေးရအဲ့တော့သူ့အမတိုင်မင်တာပေါ့ဒီလိုအထည်ဒီမှာဒီလိုပတိတွေဆွဲခြင်းနေဒါပေမဲ့အဲ့ပတိကလည်းအမစိတ်ကူးထားလေးတခုရှိခဲ့အမဟိုပတိန်ထီးတွေနေပြခြင်းနေဆိုတာမျိုးလေးအတွေးပေါ့နော်အဲ့ဒါဟောင်ကောင်ကပြလာပြီးခြင်းအတွေးအဲ့တော့ကအမပတိန်ထီးထည့်လို့စဉ်းစားသေးရပြီးတော့မှအမမထည့်ဖြစ်တော့တာဆိုတော့နောက်တစ်ခါတခုခုပြပြင်ရင်တော့ဒီပတိန်ထီးလေးထည့်မယ်ဆိုပြီးတော့စဉ်းစားထားတာပေါ့နော်အဲ့လိုဆိုတော့အဲ့ပတိန်ထီးလေးလည်းပါမယ်ဆိုပတိန်ထီးနေဒီဝတ်စုံလေးကိုအလိုက်ပေါ့နော်အဲ့လိုပတိလေးတွေသွားခြင်းနေပေါ့အဲ့တော့သူနေလေးတိုင်မင်နေအဲ့တော့သူဖေးအထည့်မှာဘလူလေးဆွေးမယ်အဲ့လိုမျိုးလေးပေါ့နှစ်ယောက်တိုင်ပင်လိုက်တော့တေချာတော့ပတိပဲတော့လုံမယ်အဲ့တော့ airframe ကိုအရင်ဆုံးချလိုက်တယ်ပြီးတော့မှနောက်တဆင်ကာလာပေါ့ကာလာမဘေဟာရှူရေးခြင်းလေးအဲ့ဒါပေါ့အဲ့လိုဆိုတော့ the round နေဒီလိုမျိုးလုံလိုက်လို့ရှင်လဲစမ်းမယ်ပေါ့အဲ့လိုဆိုတော့အမကသင်းစလဲမိသွားမယ်ဆိုပြီးတော့အနက်ပေါ့အနက်နဲ့ရွှေကိုအဓိကဦးစားပြီးတော့လုပ်ဖြစ်ခဲ့ဒါအချောင်ရေးရွေးချိန်မှုပေါ့နော်ပြီးတော့မှဝတ်စုံဒီဇိုင်းတဆင်အဲ့လိုမျိုးနဲ့သွားခဲ့တဲ့အမောင်လေးဟာနောက်တစ်ခုကဒီပတိန်ဒီလေးကိုဒီဒီဇိုင်းဆန်းထားတွေ့ရပေါ့เนาะဒီမြမရိုရာအထိမ်းမှဖြစ်တဲ့ပတိန်ဒီလေးကိုဒီဒီဇိုင်းဆန်းဖြစ်ပုံနဲ့ပတ်သက်ပြီးတော့လည်းနည်းနည်းတော့ share ပြပေးပါအောင်ခင်ဗျဟုတ်အမကအဲ့နဂတ်ပေါ့နှဒောင်းလုတ်တဲ့ရွှေနှဒောင်းကိုအမကအစအဝိုင်းလုတ်ထားတယ်အဝိုင်းလုတ်ရင်းနဲ့မှအမစိတ်ကူးထဲမှာ၄000လေးလုတ်ချင်တာနဲ့၄000လေးလုတ်မယ်ဆိုပြီးလုတ်ထားလိုက်တော့
ที่อยู่เลยมาตัวพี่เยอะสินค้าอะไรมีอะที่เลยลีดองดีสูงยันเนาะสามเอที่ที่ลีดองยี่อะไรยันเนาะมันยังบูเดลูลีดองยี่ลูกตาบอเนาะทำให้ลูกเต้เต้เลยสูรุ่งเช่นเนี่ยสามเอบอเออที่ลูกปีเดที่กูเนี่ยเลยแต่ไม่อะไรบอเนาะกูที่เลยลูกมีดีลูกเช่นเนี่ยลีดองดีลูกเช่นเนี่ยปัญหาเราเซมจีมาลาชามาลาไอ้ลูกบอพี่เออโอ้ที่ปงเสวยได้ขาดที่กันนกกาสาลีดองเชิดตัวบิสุรบเจ้าชูรีบอเนาะไอ้ลาลีเลยกงไตเมียบอหน้าปงนี้รีบอมาดีมีมาเช่นจีมุเนี่ยปัตตะเดปงนี้มันทำยาวกงไปที่ได้มาพี่ยังมีเบียร์ชูดีเลยไปเนาะประกันแค่การเมืองคลีชูดีเลยไปเนาะดีลงที่เนี่ยเซนจูจะชูหายส่วนมาลงที่มาที่ตะนาคาลิงในกามาลีตะนาคาตุยได้ปงส่วนที่มาเลยลูกปงบอประเด็นที่สองที่สองในกามาลีไอ้ลายเนี่ยกงดูอะไรเล่าเช่นเนี่ยบอกแล้วดีกว่าอาม่าโอ้บ่าวเนเน่โอ้ลูกเช็ดตัวเช่นเลยสิโรที่เล่าเดนี่อาม่าอาม่าอาสากงที่เล่าบีว่าวิเล่าบีว่าเราอาม่าช่วยพี่อาม่าบอกเนาะดีที่อาช่วยพี่อาไม่สิโรนับเพ่บอกเนาะนับเพ่อลามเช็ดเช่นเนี่ยกูเอลูดูทว่าลาลูเชียนดีลูมีนะดีเราจะว่าหนีไปมีไหมทำไมเชียร์ดีเนี่ยน่ะสามาดีเย่ช่วยการเลี้ยงเช่นดีเลยสิโรนับเพ่ละลูกผู้สิโรตาอาสาเช่นช่วยอาราบอกเนาะไอ้ลาลีเลยตัวแค่เคปเสบ่าเลยไอ้ลาลีเดียสามาอตียังสิ่งตัวอะไรด้วยนับเพลาเล่าเช่นในที่ดีไซน์ดีดีรายดีดีโอ้กงไทยมีไอ้รอไอ้ฮารีด้วยเลยเช่นย้ายไปยาบ่เนาะโอเคว่าดีอินโดนีเซียนั่งไอ้แฟชั่นวีโปรแกรมมาบ่เนาะตอนเอาที่พี่ตาเรียกมาอามานี่เนี่ยดีเซมี่มามาจงตุยอะไรแค่แค่ไปส่งไปอะไรพิมพ์เลยอะอ่าแค่แค่อ่ะไอ้คนอ่ะไอ้ที่แล้วที่ดีไซน์เราเด็กแค่แค่ลีดีเองแล้วทุกคนจะไอ้บอกอืมเช้าก็แต่พี่ๆในสายแดงจะบุกทั่วเมฆค่ะมาช่วยจีดูจะส่งดีเลยเทเดมาอุปนิสัยไอ้รังมาไอ้อะไรไปเราเราส่งส่งดีมาช่วยจีดูอ๋อเราพี่อ๋อดีปจิโยชอเลยบ่เนาะไอ้อะไรเลยไปเลยเออช่วยจีดูว่าเฉียงยันจังจ่าเลยไอ้เฉียงแค่แค่ลีดีเองเราพี่อ๋อโอ้มาสายแดงจะทั่วผู้ตัวการเนเน่ดีเลยไม่มาคุยนี่บ่ช่วยคุยนี่เราเด็กไอ้เราผิวเข้มมาช่วยคุณเนี่ยฉันทีมยามาริกวิดเดบอเนาะทำให้มาตีใจเลยเป็นมีอยู่เท้าโมเดลไนซ์เป็นเราทาเลยสุดหรอไอคุณเนี่ยเราว่าเลยเช่นอาเช่นเลยลูจาเลยเราเราส่งทีเราส่งเดียวสุดมาสะดูบอเนาะไอสะดูสุดที่กันเอาดีเป็นเผาเช่นเลยสุดหรอไอที่ประตูเราเด็ดที่กันเอาดีเนี่ยอะไรเนี่ยเลยเช่นหมอมาตัวเช่นนี้เนี่ยลูจาจ้าจ้ารอแต่แค่วิสุงพายงูจ้าเช่นอะไรกันเนี่ยเราที่ลูโลว่าบอเนาะว่าเลยโลลุงอยู่ใจเมย์ลุงอยู่ปีมาใจได้หายสุดเป็นเช่าตาในบ้านเนี่ยเตรูจาราเนี่ยสุดรอดิเฉียงอาบเช่นเนาะไอ้หาวลูบิโอมันเนี่ยเลวอะไรปอไอ้ราลิตกูรอเฉียงจาราบ้างนี่ค่ะเอาที่อินโดนีเซียไหนไงแฟชั่นวีโปรแกรมสุดาเป็นรูโปรแกรมอยู่แล้วสุดาแล้วปริตจิตติดตัวเรามาในเนี่ยแล้วฉันจะไปบ้างก็ไม่บ่ตรุเตยันนี่ยานิงหายันนี่ที่กาปวยบ่เนาะไอ้มาตรุดีตะชาดีไซน์นายเลยป่ะเนดีนายงานตะชาดีไซน์นายเลยป่ะเราอินโดนีเซียเกดีไซน์นาร์ปูมยาราบ่เออตู้นี่ตู้เฉยเนี่ยตู้อารมณ์ยูปยาเนดูมันจะพายดูดูเท่าเช่าบ่ตันนี่ลงปวยดูอารมณ์ยูปยาเจ็ดเลยมอร์เรดี้ก็เลยตรุมอร์เรดี้มยาเลยอินโดนีเซียมอร์เรดี้มยาเลยบ่เนาะไอ้อะไรเลยมยาเลยแล้วทุกคนจะตรุว่าที่กาดีตรุปาเต้บ่เนาะอารมณ์สูปาเต้สูปาเต้กูบลูซ่าอ่ะมันเลยไอ้อะไรบ่เนาะมาลีลาตันยาเนาะลูปวยมาลูปาเต้ดีเลยมยาอะไรปยาราบ่เนาะไอ้รู้สรโกกูနိုင်ငံเทรนเนาะกูกูอธิกไอ้รู้နိုင်ငံนี่ยาอะกงงปาနေဟုတ်နောက်တစ်ခုอ่ะจ้ะတော့ဒီ Indonesia Fashion Week program เนี่ยဒီတခြားအမတွားရောက်ပြတာခဲ့တဲ့ဒီနိုင်ငံတကာပြပွဲတွေเนี่ยဘယ်လိုမျိုးกว่าช้าမှုတွေရှိနေလဲပေါ့เนาะဟုတ်အမတို့ဟို2011တော့ဘန်ကောက်ပေါ့နော်ထိုင်းကိုမတို့တော့ပြရတယ်အဲ့တော့ကတော့မ dress ခေါင်းဝင်အရှိပြရတယ်အဲ့မှာအမအရှိတီတို့အရှိတီတကူလုံးတီအရှိတီတွေနဲ့ပြရတယ်ဒါပေမဲ့အဲ့တော့ကကြတော့ဟို group like ပေါ့ fashion designer group လိုက်သွားတယ်နောက်ပြီးခေါင်းဝင်ဖြစ်နေတဲ့အတွက်ကြောင့်လေအမမှခုနလိုအချိန်ဟိုက ECC ရတာမျိုးပေါ့နော်အဲ့ဒါမျိုးတစ်ခုရှိတယ်နောက်တစ်ခေါက်ကြတော့မဒီ Hong Kong Fashion Week ပေါ့2016တော့ကကြတော့လေအမအရှိဆုံးဒီအထွက်လူမျိုးဖြစ်သွားလိုက်တော့အချိန်အများကြီးရတယ်တော့လုံးဝစိတ်တိုင်းကြတော့အချိန်ဆိုတော့အများကြီးတော့မဟုတ်ပြီမြဲအခုထပ်တော့အများကြီးပိုရတယ်ပေါ့နော်အဲ့တော့ဝစ်စုံလေးဒီပါလေးအမတိတိချာချာလှုပ်လိုက်နိုင်တယ်အဲ့ဒါလေးတစ်ခုလေအချိန်ကောင်းကောင်းရတယ်အခုဒီ Indo ကတော့ဟိုအချိန်ကလုံးဝ5မိနစ်ပဲရတယ်အဲ့တော့အချိန်အားဖြင့်တော့ခုနလောက်ကြီးမချလိုက်ဘူးအဲ့ဒါလေးရောအတူအချိန်နေတော့တော်တော်လေးရလိုက်တယ်ဟုတ်ကဲ့ဟာအဲ့ဒါလေးပေါ့ဒီမှာ TV ပြည်သူများခင်ဗျာအခုဆိုလို့ရှိရင်တော့ဒီဇိုင်နာမေမြတ်ဝါဆိုနဲ့တွေ့ဆုံပြီးတော့ဒီ fashion လောကကအကြောင်းတွေပြီးတဲ့အခါဒီ Indonesia နိုင်ငံရဲ့ fashion week program မှာတွားရောက်ပြသခဲ့အပိုင်းအကြောင်းတွေကိုပထမပိုင်းအနေနဲ့တင်ဆက်ပေးခဲ့တာဖြစ်ပါတယ်ဒီ season ကိုကြည့်ရှုအားပေးနေကြတဲ့မျက်စိမှ TV ပြည်သူတယောက်ချင်းစီကိုကျေးဇူးအထူးပဲတင်ရှိပါတယ်